အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီကွဲပွဲကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဗောနော်ဒီတစ်ခေါက်ဗီဒီယိုလေးကတော့ဒီအားလုံးအရင်မျှော်လင့်နေတဲ့ Funny ဗီဒီယိုတော့မဟုတ်ပါဘူးကျွန်တော်တို့ဒီအခုတော့ online ပေါ်မှာအရင် hot ဖြစ်နေတဲ့ဒီ Metaverse ရဲ့ NFT အကြောင်းကျွန်တော်တို့ပရိသတ်ကြီးတွေရှင်းပြဖို့ဖြစ်ပါတယ်အဲ့တော့ Metaverse အကြောင်းပြောလိုက်အောင်အားလုံးလည်းသတိထားမိလားတော့မသိဘူးနော်ကျွန်တော်ဒီ Facebook ရဲ့ company ကနေပြီးတော့အရင်လပိုင်းကမှ Facebook ကိုဒီ Meta ဆိုပြီးတော့သူကနာမည်ပြောင်းလိုက်တယ်ပေါ့နော်အားလုံးဒီရိုးရိုးရှင်းရှင်းလေးပဲကြည့်မယ်ဆိုလို့ရှိရင်သူနာမည်လေးပဲပြောင်းလိုက်တာပေါ့ဗာများထူးခြားလေးပေါ့နော်နာမည်တကယ်တကယ်ကိုဒီပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီအခုလက်ရှိသုံးနေတဲ့ Social Media ကနေပြီးတော့ဒီထက်ပိုပြီးတော့လူတစ်ယောက်နဲ့တစ်ယောက်နဲ့ပိုပြီးတော့ Connection ပိုမိစေ Realistic ပိုဖြစ်စေတဲ့အရာတစ်ခုပေါ့နော်အဲ့ဒါကိုကျွန်တော် Metaverse လို့ခေါ်လို့ရတယ်ပေါ့နော်ဟုတ်လားပြောမယ်ဆိုလို့ရှိရင်တော့ဒီ internet ပေါ်ကနောက်ကဘာအဖြစ်တခုအဲ့တော့ဒီ realistic ကဘာမှာကမ္ဘာလေးမရနိုင်တော့ဘူးဆိုတော့အဲ့နောက်ကဘာမှာကမ္ဘာလေးတွေကရနိုင်အခုဒီနောက် metaverse ကိုသွားမဲ့ကောင်လေးတွေနောက်ကဘာရောက်သွားလို့ကမ္ဘာလေးကောင်လေးပဲဖြစ်ဖြစ်ကောင်လေးလည်း metaverse ရောက်သွားလို့ရှိရင်ကမ္ဘာလေးထိုင်ဆောင်ပြီးဝီလီယံနဲ့အဆင်ပြေမယ်ထင်တာအခုတော့မှကျွန်တော်တို့ဒီ internet နဲ့ဗျာအလုပ်တွေလုပ်တာပဲဖြစ်ဖြစ်ပညာသင်ယူတာပဲဖြစ်ဖြစ်ဈေးရောင်းဈေးဝယ်ကိုယ်နဲ့ဝေးနေတဲ့လူနဲ့ဆက်သွယ်လုပ်ချင်တာပဲဖြစ်ဖြစ်ဒီ internet နဲ့တော်တော်ရုပ်အဆင်ပြေနေပြီပေါ့နော်ကျွန်တော်တို့အခုဒီ internet တွေပိုင်းသုံးနေဆိုလို့ရှိရင်ကျွန်တော်ဒီ phone screen တို့ဒီ laptop screen တို့ကနေပြီးတော့ဒီဆိုင်အလုပ်ကြည့်နေရပေါ့နော်ဒါပေမဲ့သူကကြတော့အဲ့ဒီဟိုမျက်မှန်လေးတက်လိုက်တာနဲ့သူကနောက်ကဘာတစ်ခုရောက်သွားပေါ့နော်အဲ့ဒီကလူတွေဆိုလို့ရှိရင်ကျွန်တော်တို့ဒီမျက်မှန်လေးကလုံးမြင်လည်းမြင်ရတယ်ကြားလည်းကြားရတယ်အဲ့တော့ဒီ metaverse ကဘာတွေကိုပို့ပြီးတော့အဆင်ပြေသွားနိုင်မလဲဆိုလို့ရှိရင်ပေါ့ဥပမာတစ်ခုအနေနဲ့ကျွန်တော်ပြောမယ်ဆိုလို့ရှိရင်အားလုံးဒီအခု zoom meeting လုပ်လို့ရှိလို့ရှိရင်တယောက်နဲ့တယောက်နဲ့ကဒီအဲ့လိုမျိုး camera ကြီးရှေ့မှာကြည့်ပြီးတော့ပြောနေရပေါ့အဲ့လိုမျိုးကြည့်နေရပြီဖြစ်သွားတယောက်နဲ့တယောက်နဲ့ရဲ့ eye contact မရှိဘူးပေါ့ဒီ metaverse ကကြတော့သူက virtual reality world တစ်ခုရောက်သွားတာလေအဲ့လိုမျိုးတယောက်နဲ့တယောက်နဲ့အဲ့လိုမျိုးကြည့်လို့ရမယ်အဲ့မျိုးပို့ပြီးတော့အထီအတွေ့တွေပို့ပြီးတော့ရှိလာမယ်ပေါ့နော်။ဟုတ်ကဲ့ကျွန်တော် lesson နှုတ်ဆက်လို့ရပါဘူး။ lesson နှုတ်ဆက်လို့ရပါဘူးနော်။အဲ့လိုမျိုး lesson လည်းနှုတ်ဆက်လို့ရမယ်။အဲညောင်တိုင်းပြဿနာဘလောက်ပေးဆိုပြီးအဲ့လိုပဲ။အဲ့တော့ online နေပဲဒီလိုတစ်ခါလေးထုတ်ပြလိုက်တော့တကယ်မပြီးတော့ Fuck this shit I'm out. ပြောအားလုံးဒီကျွန်တော်တို့ metaverse အကြောင်းနားလည်တော့ဝေချင်ပါတယ်။အဲ့ဒါနဲ့ကျွန်တော်တို့ဆက်ပြီးတော့ဒီ NFT အကြောင်းဆက်ပြောအောင်NFT ကိုကျွန်တော်ရိုးရိုးရှင်းရှင်းပြောရမယ်ဆိုရင်ဒီကိုယ့်ရဲ့ပိုင်ဆိုင်မှုရဲ့ထောက်ခံချက်ပေါ့ဗျာဥပမာဆိုရင်ကျွန်တော်အပြင်မှာဆိုရင်အပြင်လောကမှာဆိုတဲ့အိမ်တစ်လုံးဝယ်လို့ရှိရင်ပေါ့ကျွန်တော်ဒီအိမ်ကိုပိုင်ဆိုင်ကြအောင်ကျွန်တော်စာရွက်စာတမ်းထောက်ခံချက်တွေရတယ်လို့မျိုးပဲသူကကျတော့ဒီ NFT ကကျတော့ဒီ internet ပေါ်မှာဒီကိုယ့်ရဲ့ပိုင်ဆိုင်မှုကိုထောက်ခံချက်ပေးရတဲ့ပုံပေါ့ဗျာအဲ့တော့အဓိကတော့ကျွန်တော်တို့ပြောကိုယ်ပိုင်ဓာတ်ပုံတွေဖြစ်ဖြစ်ဒီတချင်းတွေဟိုပကြီကားတွေပေါ့ပကြီကားတွေ artwork တွေပေါ့ညာအဲ့ဒါတွေကိုကျွန်တော်ဒီ NFT တွေရောက်လာတာ ਨੇ ကိုယ့်ရဲ့ဒီပိုင်ဆိုင်မှုထောက်ခံချက်ပေးလိုက်တဲ့သဘောပဲပေါ့ကွာအဲ့တော့ဒီ NFT ပေါ်လာပြီးနောက်ပိုင်းမှာကျွန်တော်တို့ဒီ internet ကနေပြီးတော့အယောင်းဝယ်ပြုလုပ်လာကြတယ်ပေါ့ဥပမာဆိုအခုနာမည်ရမ်းကြီးတဲ့ OpenSea website ကိုပဲကြည့်အဲ့ပုံမှာသူကဒီ NFT system နဲ့ဒီပကြီကားတွေ artwork တွေအများကြီးပဲရောင်းလာတာတွေ့ရတယ်ပေါ့နော်ပြတ်တွေ့ဒီ payment system ကကြတော့ဒီဘလို့ရောင်းဝယ်လုပ်ကြလဲဆိုတော့ကျွန်တော် cryptocurrency ကိုအခုအသုံးပြုကြရတယ်။အဲ့ cryptocurrency ကိုမှအခုတော်တော်ဒီ ethereum coin ကိုပဲအသုံးပြုလို့ရမှာပေါ့နော်။ဒါကတော့ဒီ NFT ရဲ့ဒီဘလို့ပြောမလဲအကြောင်းလေးပဲဖြစ်တယ်ပေါ့နော်။အဲ့တော့ဒီပရိသတ်တွေလည်းဒီ metaverse ရဲ့ဒီ NFT အကြောင်းတော်တော်များများသိနေပြီလို့တော့ကျွန်တော်ထင်တယ်ပေါ့နော်။အကယ်လို့အဲမေကုန်းနေပါရှိရဆိုလို့ရှိရင်လည်းစိတ်မပူပါနဲ့ကျွန်တော်ဒီဗီဒီယိုရဲ့ဒီအောက်မှာကျွန်တော် Discord channel link လေးကိုကျွန်တော်ချပေးမယ်ပြီးတော့နောက်ဆုံးအနေနဲ့ကျွန်တော်ဒီ Matter Sense ဆိုတဲ့ website ကနေပြီးတော့ဒီနောက်အနာဂတ်မှာတင်ဆက်သွားမယ်ဒီ game လေးတွေရှိရပေါ့နော်ဒီထက်က game လေးတွေကလည်းသူက NFT နဲ့ပူပေါင်းပြီးတော့ဒီ game တွေက skin တို့ item တွေကိုလည်းနောက်ကျလို့ရှိရင်ဝယ်ယူလို့ရမှာဖြစ်ပါတယ်အဲ့တော့ပရိသတ်တွေအားလုံးလည်းဒီကာလထဲမှာအကုန်လုံး stay safe and take care ပါလို့ loop နဲ့ဝီလင်းနဲ့ပြောချင်ပါတယ်ဒီ video အဆုံးကြည့်ပေးတော့အတွက်ပရိသတ်တွေကိုလည်းအားလုံးအများကြီးကျေးဇူးတင်ပါတယ်နောက်မှကျွန်တော်တို့တွေ့မယ် bye bye